OK 吧？安了没？明个喇叭先。有没有没地带路的戏啦先？OK 吧，喏，阿库阿所以打阿巴西，也没喏，三年内来无喏，打推你所的电脑里批把的先喏，你尼玛所罗西，也没你推你里个拉比多阿弟在无喏，没表变起嘛，也没个阿库罗苗阿库兰讲呢，没事别的阿布莱里呢，没事别别这些。人民那边别种话说伊，人民开路好办的是，人民我阿苦了苗阿困难讲呢，没啥别的都话说伊，阿苦来西嘛不喏，不如来么我也是他比咯，得啦，因为白色顶白皮的阿妈，苏来为买皮白的是，阿妈出来问我，阿爷那嘛接受的嘛的路也没的嘛的，表表这些，那他的乌皮的也没弄完喏，阿啥阿啥爷爷，姑娘办不皮的喏，也没弄，也买路没有，阿娘阿爸不喏的，姑娘皮的阿开开西的娘哦，都过端皮的表表的什么的，阿爷那那我跟你来皮的，姑娘办不皮的，太路没有，阿真那。อาจารย์นับที่ไปวะเนาะตุ๊ดเลยแล้วเขาแต่ลีจับยาจีชินเนาะน้าแท้ยังไม่รู้เจสุเดียมากะยังไม่ป่าวเองเดียไม่สู้อาลงวะเนาะกูสิ่งนี้ได้บัวกันวะเนาะดีทำมากะเอาเมียโตเต็มปีโดวิ่งเวรีอเมียจียาเอาปั้นปูปีนี่เด้สัสมอยเอกุมนีไปสิดาวตาสิทวินเอซีโอเมสตานอภกินิธิลิวิจิเบพิบาลเอชินโอเคว่าดีเนมายังไม่ลาปีโดเมียเวปีเมทวินีเลียสุยิกองเซนลีโกติจาลาเชนสั้นๆไอ้ลูกพี่ใบเนาะสั้นๆไอ้ลูกขอใบสิสั้นๆไอ้สุรามยามาลูกพี่เนี่ยได้เปรียบตีจ่าลายสิสั้นๆสุราบ่าวเบียวอะไรเอาเมียมูไอ้สุราจ้ารอเอาเมียมูกูรู้สิยี่ไอ้ปีโรสาวมันนะมาเข้าไปเสียเนาะได้ยังไม่รู้ก็ไม่ดีกันไปทายสั้นๆไอ้สุดได้โปรโมชั่นเนาะยังไม่รู้มีอะไรลุยได้เล่าได้ข่าวมาเล่ากูเปียเปียใช่ไหมไม่รู้เล่ากูจ้าเล่าสาวไหนเอาไปทายได้โปรโมชั่นเลยตะคุบพี่บาร์เลยเสียเนาะได้สุดสิยังไม่รู้สั้นๆหมดตัวมีอุ้งอ่ะลูกเปียมีอุ้งอ่ะสุดยังไม่รู้ท้ายลูกมีรูปเปียสุดสั้นๆคุณห้าเพราะแม่ส่วนดียังไม่รู้เอาเมียมู่กูอเมียอเมียสันตัววิโดดีบริเวณงาซะเนาะงาซะที่เอาเล่าสาวไหนเนี่ยอคุยอะไรเพื่อเดี๋ยวรู้เพื่อเราพี่ไปใช่เนาะดีมาสรุปสิได้ยังไม่รู้ดิสั้นๆบอกท้องกงพี่สีเดียวดูว่าโปรโมชั่นเนี่ยเนี่ยเวียยูไนบิโดด่าเพื่อเพื่อสุดๆเนี่ยเวียบิโดตาต้องเสียรู้ยาเลยนี่ยาลีกูพยาธาระพี่ไปใช่เนาะเอ็งเอาแต่เช้ามาสรุปสิ่งตาเสร็จสมมายังไม่รู้ว่ามาดีละตัวที่มาบ่เนาะต้องยาบันเนี่ยอัตเต็งเวนฮาร์เรดูสรุปสิ่งที่อักขวัญแล้วกูปูบิดอที่ยาวสว่าต้องเวนยามาพี่ไปใช่ตาลีเด็กกูยังไม่อักขุดยานิสาพี่ว่าแม่ยาลีเด็กกูติดติดช้าช้าเลยไล่บิดอมาทายจามันเนาะกูก็มาตีโลสิขณะจันทร์กูยังท้องไรนี่พี่พี่กูยังเพื่อนเสียลูกพี่เปลี่ยนเลยมีเอาไว้เรียนยามาแต่แค่แค่รีพี่แม่ไม่ยอมมูรีพี่เลยแม่ไม่ยอมมูรีพี่หลายเรื่องเข้ามากูกูด่าอันนั้นแล้วขณะนี้มีไอ้มีสิ่งเนี่ยถ้าจะโมตีชาลีมาถามเนาะไอ้ที่เธอมามาด่ายังไม่รู้ดีเรื่องมาสรุปสิ่งตัวก็เย็ดเช่าเสียเนาะดีแล้วในสามวิโดด่ายังไม่รู้มาไอ้สักรีพี่สิสุภาวิชาพี่สิเสียงเวทอุดูโอ้ด่านั่นละเฉยไปได้เลยไอ้ดีนั่นละตัวด้วยมาดีละเท่ามาเวนท่าเด้ลู่เด้ไม่สั่งหาส่วนยิ่งตัวก็พี่สิเลยเด็กโอ้เวทต้องชินเลยไอ้ลู่เวทต้องชินเลยเฉยมาท้าวง่ายแบบบุปีเอาเวไม่ส่วนยิ่งกูมันดีก็แต่ยังง่ายเสียไปเลยชอบไปท่าละพี่เด้
Malu le suro. Tahu ngaya buwe ini dia ngase sora mana? Adi dia ngase ye sora le pasanga. Sengaya atau tuin piambi tung sama apa je? No? Di mana? Dudia aje di tung nampak bu. Sengaya atau tuin malawi ama apa je? Lama we ini di ngaya dia ngase baga. Belum jam le. Tunggu mejaro, no? Sengaja be, acah impira lah, pade. Adi time ada ini ya, badi, tunggu ya, badi, ngaya badi. Adi time tua, tak kurang kuwe bisu tu sen sen eh. Adi kupongu sengaja atau tuh ma, lo sanya ma pade, no? Adi acah lidi, dah aku dari thaya ma pade. Amnya apa di acah lidi ube mejar. Oh, yang nasi lama lap yang wira kama dah tunggu mejar kahjaro. Nirup joro eh, adi time balu aku tunggu mejar. Dah jamu sengaja atau tuh ma, turu aku wayu tung soe kain apa de. Baca adi lumiu layar ale, dah curi kah mire. Aisa kiri telung pelai me, dah tahu dia ngaze, dah kare so pelai lumiu ya bula. Mire tu dia mesiu la she. Si de, amnya aji be lom show lo, aisa itu kare pelai so pelai bala, tahu dia ngaze, dah kare. Adi lumiu so pelai ye, aisa kiri pelai biro. Siapa orang itu dia mesiu la she. Lomah sebanyak mahu sahaja tu dia sihir, tung suara tu dia piau tu aja. Dah jangan mulu elem yo kau ye nawa deh ma, santung tu dia, ma piau piau, amiran dah tu wayu way tau nai ne asin ne thasi anglo komuniga aku lomyo dah lusang pi tharap je deh. Dah curo curo suh tak kare, esok ipai deh pi tu aja piau tu aje. Lapi do, pian le santung tu dia ne la deh, pian si deh tu dia ne la deh. Aku lomyo teruku aje ni le ne li. Pewe thare cawang ini teru bertolak asimpi dulu, alam atau le asimpi le sura ayali depilu, aku lumiu lusang tapi apa je, no? Di dekat, no, dah jono le aja nama pobiro tiang musi de, no, dah aku di mana tahun ni le mesir de tu apa je, dah jono ongkone suri no pobiro ma asimpi de, dah belum jule suri, tahun yang bane atenwe ne. Adi di lana matau ya bane atenwe nane dia mai suru ka, eh, pemusim tau mai suri le, komuni ma siwe di pisi babel lolo, sese aye pemusim go jumelu piobiro tu lolo kai maya ma pide, balu so tu ruah. Oh, yang mana ya website kan time mana tu kuku siwe pima pide, kuah di lo pemusim lusin esoi, sese aye pemusim lo piobiro. Teruk aku kulu cene atain tali, pio ya mampir deh kono. Taja mau di mana di New Asia di, taya teh. Di lara mana atenwe nara mana dah be me taya teh mabe tuga piwi tungna, no seyangwe aji zua pih doa le soi. Komuni kan tugu ngase ya kainong short happy deh sih. Adi ngase ya kainu nga belum yu shota le. Aku di ma apong li piang hara atai ma beshe no. Mimi do ga di lum yu tong nang piwi piye bi. Aisa gedi ne seyang we ajiza piye doa bi solusin. Mimi do ye daya meisa piye si ongko atuye mo no. Mimi do ye ongko di be piye si. Ngaya gu, atau wenen ya ma, ngase ya kainong sot habi de. Tahu ye, tayang ma tau ya, ba ngase ya kainong sot mesu ye. Belau beja le sih. Tayang ngase ba beja le sih. No, aja nama kau ne sih. Balu le, pungman su ye tau ya ba. Aku di ma, tayang ngase ba beja le. Dia mesuru ye, tanglay liru gu, dah kuga piang biru, lesson kan, piopi lu jarak pideshen. Di lade ma, new esok di de mesi ulasen. Si de, dah soye turu gua di akuan langgu, masong song aw piang biru, timpiang piang ma pideshen, no. Aku lu mew dah ngayau solusi, kuneyane ngase babe cama pide. Pokati, pokati mah bang. Pemain, pemain solusi ni, tahu ngaya, no, ngaya, ngaya solusi, tahu ngaya jamai aku di mana, ngaya aku mana, kuniya ne ngaze babe jamai. Tapi solusi, nauteh kuniya ngaze ka, mimi, kuku, mau buat pilih yang le, kuku dah, kau mnya buat pilih, pita lah pide, no.
ဒါကြောင့်မလို့ဒီအခွင့်လန်းလေးတွေကိုဒီကမိတ်ဆွေတို့ဒီလာထဲမှာအိတ်ဆက်ဂရီပိတ်ပြီးတဲ့သူစီလို့ရှိရင်တို့လေးတွေကိုပြန်လဲလက်စင်ကံမို့မမေးပါနဲ့အဓိကအချက်ဆုံးအကြတော့ဒီမှာအခုစာအိတ်နော်တို့ရဲ့ဖုန်းနံပါတ်လေးတွေနဲ့ဓာတ်ရိုက်လုပ်ပေးရမှာဖြစ်တယ်ရှင်เนาะ။ဘာကြောင့်လဲ?စာအိတ်တွေကသူကပို့မှတာလည်းအဲ့ဒီစာအိတ်မှာဆက်ဆက်အိတ်ကပို့မိုးဆင်းပေးထားတဲ့ကုတ်လေးတွေကိုပြန်လဲအသုံးပြုရမှာဖြစ်လို့ဖုန်းနံပါတ်လေးတွေကိုတိတိချာချာလေးဂယူးဆိုင်ပြီးထည့်ပေးပါ။တခုခုနောက်ထပ်အဆင့်အဆင့်တွေမှာကိုကလှုပ်ဆောင်မယ်ဆိုလို့ရှိရင်အဲ့ဒီကုတ်လေးကိုကုမ္ပဏီမှာစည်ရမလေးတွေကိုပြပြီးတော့ဒါကိုကဆော့စည်းတွေနဲ့လှုပ်ဆောင်လို့ရမှာဖြစ်တယ်เนาะဒါကတော့ဆက်ဆက်အဲ့ရဲ့ပုံမိုးရှင်းအရာလေးတွေဖြစ်တယ်เนาะအရန်နဲ့မှာဒါယမင်းတို့အတွက်ကောင်းမွန်တဲ့အခွင့်အလမ်းတွေဖြစ်တယ်ရှင်အဲ့ဒီအခွင့်အလမ်းတွေအားလုံးကိုယမင်းတို့တွေယူဆောင်နိုင်မို့ဆိုလို့ရှိရင်เนาะဒါSEM content ဆိုတဲ့ website လေးတစ်ခုလိုအပ်တယ်ရှင်အဲ့ဒါကတော့ဒီကမိတ်ဆွေတို့တွေဖုန်းထဲမှာ Play Store မှာပြန်လည်ပြီးတော့ download มาဖြစ်တယ်ရှင် download ထားပြီးတဲ့သူတွေရှိလားရှင်သိကြလားလိုက်ကြည့်မှာเนาะ okay အဲ့ဒါလေးကိုအသုံးပြုရမှာဖြစ်တယ်မရှိတဲ့သူတွေလည်း download ထားလို့ရရင်เนาะအဲ့ဒီအတိုင်းလေးပဲရိုက်ပြီးတော့စာလိုက်ပါရှင် Play Store မှာပေါ်လာလိုက်မယ်ဒါကိုကိုက download လေးဆွဲပြီးတော့အခုမိတ်ဆွေတို့သုံးနေတဲ့လက်ရှိเนาะကုန်းနံပါတ်နဲ့ဒါကုန်းနံပါတ်နဲ့ password နဲ့ရိုက်ထည့်လိုက်ရင်ပွေသွားပြီเนาะအရန်နဲ့မှလွယ်ကူတာဖြစ်တယ်အဲအဲ့ဒီအချိန်မှာခုနကအချက်လေးတစ်ချက်ပေါ့เนาะယမင်းပြောဖို့မေ့သွားအဲ့ဒါကြတော့အခုအများအဖြစ်ဒီတရားဘတ်နဲ့အသင်းဝင်တဲ့သူတွေအရန်နဲ့မှနဲတယ်ရှင်သုံးတဲ့သူတွေလည်းအရန်နဲ့မှနဲတယ်တရားဘတ်နဲ့အသင်းဝင်ပြီးအသုံးပြုနေတဲ့မိတ်ဆွေတွေရှိလားရှင်မရှိသေးဘူးเนาะဒါပေမဲ့အခြားအခြားသောနဝတ်တွေမှာအသုံးပြုနေကြတာတွေအများကြီးရှိရယ်เนาะဒါကြောင့်မို့အဲ့ဒီဒီ content မှာအဲ့ဒီအရာလေးတွေကသုံးဆောင်လို့ရမှာဖြစ်တယ်လှုပ်ဆောင်လို့ရမှာဖြစ်တယ်ပေါ့เนาะဒါကြောင့်မို့ဒါလေးတွေကို Play Store မှာ download ဆွဲပြီးရင်ယမင်းခုနကပြောတဲ့တရားဘက်လေးကိုအားလုံးအသုံးပြုမယ်ရှင်အဲ့ဒီတရားဘက်ကိုဘာကြောင့်အသုံးပြုရတာလဲပုံမှန်ဆိုရင်အတင်းတရားဝင်ရင်300ဘတ်စားသုံးသူလည်း300ဖြန့်ချီသူလည်း300စီးပွားရေးလုပ်တဲ့သူလည်း300ဘတ်ဒါပေမဲ့ဒီတရားကြတော့ယမင်းတို့စာသုံးသူရတယ်ဖြန့်ချီသူရတယ်ဒါပေမဲ့အများအပြားအသုံးမပြုကြဘူးအလုံးရှုပ်တယ်နော်ဟိုလောက်ရတာခက်တယ်ဆိုပြီးတော့မသုံးတဲ့သူတွေအများကြီးရှိတယ်ဒါကြောင့်မို့ယမင်းကပြန်လဲတစ်ဖန်အသုံးပြုရအောင်လို့လာပြီးတော့အနည်းငယ်လေးပြောပြပေးမှဖြစ်တယ်ပေါ့နော်မိမိတို့မိတ်ဆက်လိုက်တဲ့ downline တွေကနော်ဟိုသူကစာသုံးသူမှမသိဘူးအဲကိုရဲ့သူ့ရဲ့အနာဂတ်မှာသူစားသုံးသူဖြစ်လာမလားဖြန့်ချီသူဖြစ်လာမလားစီးပွားရေးရှင်ဖြစ်လာမလားဆိုတော့ကိုမတွေးမသိဘူးသူတို့စားလည်းမသိဘူးသူတို့လည်းတနေ့ကျရင်ဒါဖြန့်ချီသူဖြစ်ရင်လည်းဖြစ်မယ်စီးပွားရေးရှင်ဖြစ်ရင်လည်းဖြစ်မယ်ကိုကသူတို့ကိုလွယ်ကူအောင်လှုပ်ဆောင်နိုင်အောင်ပြောဖို့အတွက်ကြတော့300ဘတ်နဲ့အသင်းဝင်တာပြောရတာလွယ်လား100ဘတ်နဲ့အသင်းဝင်ပြီးပြောရတာလွယ်လားရှင်တရားလွယ်တယ်ဘာလို့လဲ200တောင်မှယော့သွားတာလေဒါပေမဲ့ဒီတရားကတော့ကိုသူ့ကိုပြပြန့်တသားမှန်မှန်ကန်ကန်နဲ့ပြောရမှာဖြစ်တယ်တရားဘတ်နဲ့ပြောတာလွယ်တယ်ဆိုပြီးတော့ကိုပြောရှင်းနိုင်ပြောလို့မရဘူးเนาะတရားဘတ်နဲ့ဝင်ရတဲ့ခံစားမှုอ่ะဆိုရင်စားသုံးသူရမယ်ဖြန့်ချီသူရမယ်တနေ့အဲ့ဒီသူကစီးပွားရေးရှင်လှုပ်ရှင်တယ်ဆိုရင်200ဘတ်ထပ်ပေးပြီးတော့ဖောင်လေးပြန်ဖြည့်လိုက်ရင်စီးပွားရေးရှင်ဖြည့်ခွင့်ရပါတယ်ရှင်เนาะအရန်နဲ့မှကောင်းတယ်အစတော့ဟာယမင်းတို့လည်းမသိခဲ့ဘူးเนาะဒါကြောင့်မို့ဟိတ်တရားပန်းဆိုရင်ကိုကပြန်ပြီးတော့မျှဝေတဲ့နေရာမှာလွယ်ကူစေတယ်เนาะထိုင်းလူမျိုးတွေအများအပြားသုံးတယ်ဟိုအခြားသောလူမျိုးတွေလည်းသုံးတယ်ဒါပေမဲ့ယမင်းတို့ဒီမြန်မာလူမျိုးတွေသုံးတာနဲတယ်เนาะဒါကြောင့်မို့ယမင်းကပြန်ပြီးတော့ lesson ကမ်းတာအခုမြန်မာပြည်လူတွေဆိုရင်ယမင်းတို့တွေဒါတို့ကိုစားသုံးလူတွေဖြန့်ချီလူတွေရှိတယ်တို့ကိုပြောရတာမလွယ်ဘူးလားပို့ပြီးတော့လွယ်တယ်နော်တရားဘတ်နဲ့အသိဝင်ပြီးတော့သူတို့ဖြန့်ချီလို့ရတယ်စားသုံးလို့ရတယ်ဒါကြောင့်မို့လို့ဒီတရားဘတ်လေးကိုအသုံးပြုစေခြင်းနဲ့
မိတ်ဆက်တွေကိုလည်းကိုပြောတဲ့ညမှာစီးပွားရေးရှင်ညမှာစားသုံးမှုညမှာဖြန့်ချိညမှာသူတို့ပို့ပြီးတော့အခွင့်အလမ်းပေးရတယ်လွယ်ကူတယ်เนาะအဲ့လိုမျိုးတရားပန်းနဲ့အသင်းဝင်ရတာကြတော့လေယမင်းတို့တွေအခုလက်ရှိတုံးနေတဲ့ဝက်ဘ်ဆိုက်ထဲမှာဝင်လို့မရဘူးရှင်ဟောဒီကဒီ SEM content ဆိုတဲ့ဝက်ဘ်ဆိုက်ထဲမှာပဲယမင်းတို့သွားဝယ်လို့ရတာဖြစ်တယ် ဒါဆိုရင်တရားဘတ်နဲ့အသင်းဝင်မဲ့အဲ့ဒီအသင်းဝင်တာဘယ်လိုတွေဝင်ရမှာဘာတွေနှိပ်ရမှာလဲเนาะအသေးစိတ်ယမင်းလုတ်ပြထားတယ်တပုံချင်းစင်ကြည့်ပေးပါရှင်เนาะအဲဒီဝက်ဘ်ဆိုက်လေးဆွဲပြီးွားပြီးဆိုလို့ရှိရင်အခုလိုမျိုးမျက်နှာပြင်လေးပေါ်လာတယ်ဒါပေမဲ့အခုလိုမျက်နှာပြင်ပေါ်ဖို့အတွက်ကကြတော့ခုနကဝက်ဘ်ဆိုက်လေးဆွဲပြီးကိုကနှိပ်လို့ပွင့်တော့မယ်ဆိုတာနဲ့ ကိုယ့်ရဲ့ကုန်းနံပါတ်နဲ့ပတ်စဝတ်နံပါတ်လေးတောင်းတယ်ဒါလေးကိုဖြည့်လိုက်ရင်သူကဒီမျက်နှာပြင်လေးပေါ်လာပြီရှင့်အဲ့လိုမျိုးမျက်နှာပြင်လေးပေါ်လာပြီဆိုရင်တရားဘတ်နဲ့အသင်းဝင်မလားသုံးရဘတ်နဲ့အသင်းဝင်မလားဆိုတာကိုသူကပြတယ်ဒါမဲ့သုံးရဘတ်နဲ့အသင်းဝင်တော့ယမင်းတို့အလွယ်တကူကိုယ့်ရဲ့ဝက်ဘ်ဆိုက်ထဲမှာလည်းကိုဝင်လို့ရတယ်เนาะတရားနဲ့ဝင်ဖို့အတွက်ကိုဒီမှာ
အဲ့ဒီမျက်နှာပြင်ကတော့ဒီနားလေးမှာသူ့ကိုနှိပ်ခိုင်းတာဖြစ်တယ်အဲ့ဒီနေရာလေးနှိပ်လိုက်မယ်300နဲ့100နဲ့သူရေးထားပေးတယ်ယမင်းကတော့100နဲ့အသင်းဝင်มาဖြစ်လို့ဒီမှာ100လေးပေါ်လာတာဖြစ်တယ်เนาะနောက်ထပ်တစ်ခုဒီနေရာလေးကိုထပ်နှိပ်ရင်သူကမေးတယ်အဲ့ဒီသူကိုဘယ်မှာထားမှာလားညာမှာထားမှာလားယမင်းတို့ရဲ့ website ဝင်နေကြအတိုင်းပဲဒါဆိုရင်ကိုကဘယ်မှာထားမဲ့ဆိုပြီးဘယ်မှာနှိပ်မဲ့ညာမှာထားရင်ယမင်းဒီမှာညာလေးမှာနှိပ်ထားပေးတယ်အဲ့လိုနှိပ်ပြီးသွားပြီးဆိုလို့ရှိရင်ဟောဒီကအဝါကြောင်းလေးကိုနှိပ်လိုက်ရုံပါပဲရှင့်နှိပ်လိုက်မဲ့ဆိုရင်နောက်ထပ်တစ်ဖန်ကိုကိုဖောင်ဖြေးခိုင်းပါရဲ့ရှင့်ဒါကတော့ဘာတွေဖြေးခိုင်းလဲဆိုလို့ရှိရင်ဒီမှာဒီကမိတ်ဆွေတို့တွေကိုရဲ့ website လေးရတော့ဒါ auto ဒီမှာကုတ်နံပါတ်လေးတွေပေါ်လာရယ်เนาะဒါကတော့အခုဆိုရင်ဒါယမင်းရဲ့ကုတ်နံပါတ်ဖြစ်တယ်เนาะအဲ့ဒီအချိန်မှာဒီမှာယမင်းနာမည်ထည့်တယ်เนาะသူကပြီးသွားလို့ရှိရင်ဖုန်းနံပါတ်ထည့်ခိုင်းတယ်เนาะနာမည်ကကြတော့သူနာမည်အရင်နဲ့အိမ်နာမည်ဖြည့်ခိုင်းတယ်ဥပမာသူ့ရဲ့နာမည်ရင်းကိုအဓိကထားပြီးတော့ကိုရဲ့ဒါအိမ်နာမည်ကြတော့သူ့ရဲ့နာမည်လေးတစ်လုံးကိုယမင်းနှိပ်ထည့်ထားတာပေါ့เนาะအဲပြီးသွားရင်ဖုန်းနံပါတ်တောင်းတယ်ဖုန်းနံပါတ်တောင်းတဲ့နေရာမှာအရန်နှမအရေးကြီးရယ်နော်သူတို့ရဲ့ဖုန်းနံပါတ်ပဲထည့်ပေးရမှာဖြစ်တယ်မြန်မာပြည်ဆိုရင်လည်းမြန်မာပြည်ဖုန်းနံပါတ်လေးထည့်ပေးလို့ရတယ်အဲ့ဒါပြီးရင်ယမင်းကဒါဥပမာအနေနဲ့ပြထားတာဒီလိမ္မော်ရောင်လေးတစ်ခုကိုထပ်နှိပ်လိုက်ရင်နောက်ထပ်တမျက်နာကိုသွားပါမယ်ရှင်အဲ့ဒီထဲမှာသူဘာတွေထပ်တောင်းလဲဆိုလို့ရှိရင်ဒီမှာယမင်းတို့တွေသူရဲ့မွေးတက်ကရစ်ခုနနာမည်တွေပြန်တောင်းနေတယ်เนาะပြီးွားရင်မွေးတက်ကရစ်အဲ့ဒီမွေးတက်ကရစ်ရလာကြတော့ဒီလိုမျိုးသူရဲ့အဲ့ဒီနေရာလေးကိုနှိပ်ရတယ်အမှနှိပ်ရင်ရက်တွေနှိပ်ရတယ်လတွေနှိပ်ရတယ်နှစ်တွေနှိပ်မယ်ပြီးသွားလို့ရှိရင်ပြက်ကတဲ့အပုံလေးထပ်ပေါ်နေတယ်ဆိုရင်24ရက်ကိုထပ်နှိပ်ပေးပါရှင်အဲ့တော့မှသူကဒီမှာထပ်ဖြည့်ခိုင်းတယ်ဒီဒါလေးနှိပ်ပြီးသွားရင်ဒီမှာသူမပြောင်းအဲ့ဒီ24ကိုနှိပ်ပြီးမှကိုနှိပ်ထားတဲ့ရက်တွေလတွေနှစ်တွေကသွားပြောင်းတယ်အဲ့ဒါပြီးရင်ဒီမှာကိုကအထိုင်းလူမျိုးလားမြန်မာလူမျိုးလားသူ့ကိုထပ်ပြီးတော့နှိပ်ပေးရမယ်အဲ့ကြဲကြရင်ယမင်းတို့တွေဒါအဲ့ဒီအတိုင်းလေးနှိပ်လိုက်မယ်ပြီးသွားပြီဆိုလို့ရှိရင်ဒီမှာသူထိုင်းဆိုရင်ထိုင်းเนาะဒါယမင်းထိုင်းမယ်ဥမိုင်းလောက်တာဒါလေးကိုအဝါတစ်ကြောင်ထပ်နှိပ်လိုက်ရုံပဲရှင်းထပ်နှိပ်လိုက်တာနဲ့မျက်နှာတစ်ခုကိုထပ်သွားမယ်ဒါဆိုရင်သူကဒီမှာယမင်းတို့ကိုမြန်မာလူမျိုးเนาะမြန်မာလူမျိုးထပ်ဖြည့်ခိုင်းတယ်ပြီးသွားရင်သူတို့ရဲ့ကုတ်ခိုင်းတယ်ကုတ်ထည့်ပြီးလို့ရှိရင်ဒါထပ်နှိပ်ထပ်နှိပ်ပြီးသွားရင်သူတို့ရဲ့ဒီနေတဲ့နေရာတွေတောင်းတယ်အဲ့ဒီနေတဲ့နေရာကမြန်မာပြည်အတိုင်းဖြည့်မယ်ဆိုရင်လည်းဖြည့်လို့ရတယ်မြန်မာပြည်တွေအကုန်ပါတယ်အဲယမင်းကသူ့ရဲ့မပုံတင်ကြည့်ရပကိုးဆိုတာမသိနော်ယမေအဲ့ဒါလေးတွေဖြည့်ထားပေးတယ်သူရဲ့ရက်ရွာတွေဒီကမိတ်ဆွေတွေသိတယ်ဆိုရင်လည်းဖြည့်ပေးလို့ရတယ်ဒါယမေဥပမာအနေနဲ့အကုန်လုံးကိုဒါစမ်းပြီးတော့ထည့်ထားတာပဲအဲ့ဒီမှာပြီးလို့ရှိရင်လည်းကိုကဒီအဝါလေးကိုထပ်နှိပ်ပြီးတော့နောက်တစ်မျက်နှာကိုထပ်ပြောင်းရုံပါပဲရှင်အဲ့ဒီထပ်ပြောင်းအဲထပ်ပြောင်းလို့ရှိရင်ယမင်းတို့ဒီ300ဘတ်နဲ့ပုံမှန်အသင်းဝင်တယ်ပုံမှန်အသင်းဝင်လို့ရှိရင်သူမင်းတို့ passport တွေထည့်ရတယ်အဲ့ဒီ passport အစေအနောက်ဒီမှာကြတော့မြန်မာမှတ်ပုံနေနဲ့ယမင်းဥပမာလေးထည့်ထားပြတာဖြစ်တယ်အစေအနောက်လေးထည့်ပေးရတယ်သူရဲ့ကုတ်ကိုထည့်မယ်ဆိုလို့ရှိရင်ဟ
โอ้ตรงอย่างบ้านเนี่ยอัตเต้เวลุสิเองอีรูบีรูอีอังกฤษสารนั่นลงยังไม่รู้เทปีอะไรทำไมดีแต่อย่างบ้านเนี่ยจ้าเนาะไอ้ดีอังกฤษสารนั่นลงมาเทียวบ้านเจ้ามาเทียใครน่าเลยตะขาเร่กงมันนี่ก็เลิกทาบิดาควยบิดาดีอังกฤษสารนั่นลงมาป่าเร่ดูดีแต่อย่างบ้านเนี่ยอัตเต้เวลนะอังกฤษสารนั่นลงเทียตรงอย่างบ้านอังกฤษสารนั่นลงที่มาลาบิดาเทเลยตุเล่มาเข้า เนาะดาจามูลูอะไรตายเลยปุ๊บยี่ปงมันเลยเว้ดีอวาเลโก้ยังไม่โน่ในปีเอาไหมถ้าส่วนนี้น้องแท้จะมีน่ะน้องแท้จะมีน่ะมาส่วนนี้บ้านตองเนี่ยตะขาเด็ดพี่รู้ยาเลยอะไรบ้านตองน่ะจ้ารู้อู้มาไม่สุรุกาตุรุจิมาบ้านนั่นบัดดีบ้านสาวบ้านเย่ดีนั่นเมรีบ่เนาะพงนั่นบัดดีอะไรไล่เทไล่ยังไหมยังไม่อู้ปมาเนี่ยเนี่ยพี่อาทายส่วนมาสีเดียวยังไม่อาโจทายเนาะ อ่ะสูรุษีที่แกมุดแกตัวมันมาสิ่งส่วนเลยมาพิลุเลยยาเลยอ่ะส่วนนี้น้องแท้แต่เมียน่ะดีเดี๋ยวมาส่วนนี้ถ้าก็น้องไปส่งเช็คพี่เด้อ่ะดีเช็คก็ไปเลยสูรุษีตู้เสกใครเนาะอ่ะมาแผ่นนี้ตู้เย็บแปะสปูรีตู้เย็บน้ำเมรีอากงลงตู้ทับปีดอเสกใครเนี่ยถ้าจะรอสีลุนนายอดีมาคุณอาแปะสปูรีมาจะแผ่นนี้เนี่ยเลย มาสีรู้ดีมาปลาดีเพี้ยนเนาะอันนั้นเลยปีต่อไปสูรุษีถ้าปีรู้ดีเลยมองอย่างเลี้ยงกูในลายภาษาเออดีเอชัยมาดีมาอย่างไม่รู้แต่ยาบันเนอเต็งเวเนอุสาลีโปลาเลยต้องยาบันเนดีมาเพี้ยนเดี๋ยวสูมาเลยน้องบาลูจะโชว์ดีอาชีเดอากงลงน้องพี่เลยดีมาต้องยาพี่เดอัลลูพี่ไล่เลยภาษาต้องยาปีไล่ยาไม่ได้ไหมแต่ยาพะเป็นเนาะแต่ยาบันเนอเต็งเวนทาร์เรสยินเนมาเบสีเดอไม่กูต้องยาปีอาไม่อาจารย์มู แต่อย่าบัดเนี่ยอัตเต้เวนทาร์เรสยินเนี่ยมาเป็นเสียดไม่กูต้องอย่าไปยามไอ้เจ้ามูคนนั้นก็มีหน้ากูตีชาลีดูสิใครเนี่ยสิใครมีสูรุษีแต่อย่าบัดมันเนี่ยส่วนดีมาด่าเลโก้ในไลน์ไม่ใช่ไอ้เรื่องมิวเลนในไลน์มีสูรุษีตัวก็กูก็เป็นสังสิ่งใครมีใช่ไอ้คุณลุงมิวสแกนพาร์ทฮาร์ลีโปลาร์เลยเว็บไซต์กันนี่แหละพี่ลุงมียาสแกนใจตะคุเบย์ยาราพี่เด อาจารย์โมกูเย่พงเนี่ยนี่ถ้าเลี้ยงกูสแกนใจไล่ไม่สูรุษีถ้าแต่ยาเนี่ยอัตเต้เวนบีดูอัตเต้เวนอาเอาเมียนบีพี่จังกูตัวเปลี่ยวเลยเช่กูเดี๋ยวไม่สูรุษเดี๋ยวแปมไม่ชิบูแปมไม่ชิบูสวยกูเย่แอปไลน์พี่สวยกูเย่ประสานลอยไปเนี่ยจะลูกพี่สวยดิสเลลี่กูปวดตัวบีดอประสานแต่ยาบ้านลอยไปบาลูเปลี่ยวไลน์อะไรเลวลุยายเนาะ ถ้าสูรุษีดีแต่ยาเนี่ยอัตเต้เวเนี่ยดีนี่เลยสูรุษีถ้าเอาเมียสวะปีสองปีสุดเลยอาจารย์เลโก้ตัวก็เปลี่ยวไปเลยเช่นถ้าสูรุษีอากูดีมาสีใสบงเลยถ้ารอแต่ยาบ้านเนี่ยอัตเต้เวเนี่ยดูดิอากูรู้มีตัวเปลี่ยนไปเลยตัวยาบ้านเนี่ยอัตเต้เวเนี่ยส่วนใหญ่ที่มาอย่างไม่โนมาเปลี่ยนชีเดอเซนชีเมลเลยมอชีเมถ้าแต่ยาเนี่ยอัตเต้เวโล ถ้าสีใสบงลีบยาทาราพี่เดอันนี้มาใจตลอดตัวเวลุยาเลยเวบีโดเปลี่ยนเล็บเปลี่ยนชีโลยาบาร์เลยสินอตแต่ยาบัลลีเนอัตเต้เวบีโดแมนบาเวบีโดเปลี่ยนสีอันยูบังยาโจโกตันเนโกวิงเวตองกันนั่นเนลูกสาวในเนอควินแลนด์ในปีทาราพี่เดเช่ ไอ้เจ้าเนี่ยมากองเนี่ยสิล่ะเสียแต่ยาบัลลีเยี่ยมบีรอปัสสันต์เนี่ยตองเนี่ยฉี่ยาเมร์สิบวัยไม่ใช่บูน้อยยังไม่เลยโอ้อาเรอเสียงเรียมานอติดต่อเรียมาฟีบูเรียมาเวียนบีเลล่าจีเดตุ้มยาเรียบเยอะเลยโอ้ยดีเนสโลซี่ปัสสันต์เยี่ยมบีรอปัสสิเลเรียาวลาบาบีโกเซเลคอบาร์เร เป็นอาอู้เป็นอาอู้อาการแต่ตัวเราเย็นไรเลยใช่เสียเต็มบะเปียสีเดียวยาวลาบาบีสุดเลยใหญ่ปีอะไรอาการตะขันลงเปียงทาราเลยยังไม่รู้สั้นๆมองกลมมันนี่มาแต่ยาบ้านเนวินเปียสีเดียวตัวหลังจะมันรู้แต่มีอะไรเลยมาเหาอันมีอุบังแต่ยาจะเราสีเดียวใจเดือดเพียงรู้ยาเลยใช่มะกางมุล่ะ เปียสีเลยถ้าบีดอปูสิอ่ะไม่รู้กูกูกงมันนี่ก็ออโต้ปูไปเลยเว็บไซต์เลยตะคุชิยงไหมแต่ยาบ้านเนี่ยเว็บไซต์ตะคุยาอะไรมาแต่งมึงละอาช้าเนี่ยมาสีละใช่สีแค่ไม่สวยเลยยังไม่โอนไลน์ยังไปยังไม่ต่อไหมเนาะน้าวแท้จะผ่านวิ่งวีตะแลมยังบ่
No, dajang mulu. Sesam mong kong muni ma lode dure. Achoria, asema bibu. Oh, achaini lema bina mu, malong nai mu. No, jinia la miare lupiore dure machina mlaje. Tasu itu ruku pian piolu miaula. Taya babea. Taya bane jimmy person, town nechi yang, long nine ele. Lasu in tay nechi yang, long nine. Magao mula. Tajamulu, kuriga. Koye downline ni apa sih dia? Macam ni gua piara mesolusi, kau momoli piara bu lu apa aje? No terus nale aw kuga piara piara malay pide aje. Tapi soalnya jalan siapa yang lalu sih nasi? No okay, tanya panai tak ada wind biru piara lu yade. Tapi cemaru garo satu dua pide aje, panci dua pide aje. Tapi soalnya aku lomio, tanya panai aku nak pilu yade. เมียมาปีอะไรส่วนปูเรื่องเปียวอะไรตุโรมาต้องยาบะสุดละเมียมาเวส่วนยังต้องนี่บะแค่เข้มชิวละใช่เลยแต่แกมุดแต่ยาบะเนี่ยเปียวไม่ส่วนยังตุโรมาแต่ต้องเล่าเวชีเลยถ้าส่วนตุโรมเล่าไหนกูละเมียมาปีมาส่วนยังเมียมาลูมิโอเรกูเปียวลูมิอันเนโรตัดเนี่ยตัดต้องเนี่ยเนโรซีบอยปะซีบอยเล่ามาละเอาเด้อเนาะได้จังมูดีแต่ยาบะเนี่ย กูรีพี่น้อยแม่สุยอาญาเนี่ยมาที่ยามูชีเดกูยองกอริเลจีทว่ามูกูมีอันสั่นสิเดเนาะพระเจ้าเลยสุยเฮ้ยแต่ยาบ้านเนี่ยเต็มเลยแต่แม่ตอนนี้ดูสิว่าเราชนะหรือเปลี่ยนแปลงรู้ยาเลยตัวเนี่ยเป็นมาไม่ปีตัวภาษาลิ้นเนี่ยแบบถ้าดูไรอยู่ไหมเนาะอาญาเนี่ยมาก่อนเนี่ยบอลอาสาเราอย่างไม่เลยอารมณ์มันตีเกี่ยวถ้าจะมูดี ยองจีมาตัวบิดอ่ะตีใจติงแค่บิดอ่ะมีแม่นะคำให้ดีแต่ยาบ้าตัวยาบ้าสูรุษีแต่ตัวรู้ซีบอยสิพิเศษเนี่ยส่วนยิ่งต้องยาบ้าต้องยาบ้าสูรุษีแต่ตัวรู้ซีบอยสิเดียวเปลี่ยนเพื่อดาบไปเลยเนาะแต่แม้ซะซะหลายเลยใช่ไหมตัวรู้ตัวเส้นมาเปลี่ยนมือเลยสิไหนเนี่ยส่วนยิ่งแต่กูดีแต่ยาบ้าเนี่ยกูตัวรู้กูไม่เสียไปรู้ชาลาพิเศษเนาะแต่จะมูดีแต่ยาบ้าเลยกูเลยรู้ได้กูกูสวยได้ที่สุดตัวบิดส่วนยิ่งอ่ะต้
ကလူတွေမှာတိတ်ပြီးတော့ကြော်ညာလည်းမတွေ့ဘူး လေးလအတော်အတွင်းမှာမမဝင်သားတဲ့သူတွေမရှိနိုင်ဘူးလားရှင် သူတို့ပစ္စည်းမဝယ်သုံးတဲ့သူတွေရောမရှိဘူးလား အများကြီးရှိတယ် ဒါဆိုရင်ဒီပုံမိုးရှင်းလေးနဲ့ သူတို့ကိုမိတ်ဆက်ပေးလို့ရတယ် 1500 ဘတ်ဘူးလေးပဲဝယ်သုံးကြည့် တွားတိုက်စီတပူလက်ဆောင်ရပြီးတဲ့အပြင်ကန်စမ်းမယ် BMW ကားကြီးကိုကန်စမ်းခွင့်ရမယ်မကောင်းဘူးလားကောင်းပါဘူးအရန်နဲ့မှကောင်းတယ်ဒါသူတို့လေးတွေကိုပြောပြလို့ရတယ် BMW ကားမရနဲ့အောင်စိုင်းကယ်တစ်စီးရမယ်ဆွေငါမူသားရမယ်ပတ်စံနေရမယ်စင်မပြေဘူးလားပြေတယ်အချို့သောသူတွေ 1500 ဘတ်ပေါ်နဲ့ပဲဝယ်ပြီးတော့စိုင်းကယ်တွေပေါက်သွားတဲ့သူတွေကိုယ့်ရဲ့နှဝက်ထဲမှာမျက်မြင်ကိုတွေ့ရှိနေကြတာပဲလေနော်ဒါကြောင့်မို့ဒီပို့မိုးစင်းလေးတွေကိုလည်းအသုံးပြုပြီးတော့ဒါကိုကပြောစေချင်ပါတယ်နော်အရန်နဲ့မှကောင်းတဲ့အခွင့်အလန်းတွေဖြစ်တဲ့ဟိုကုမ္ပဏီကဒီပို့မိုးစင်းတွေကိုသူတို့တွေဟိုအချိန်နဲ့အများကြီးရှိနေလို့ဒုက္ခခံပြီးတော့သူတို့ ထိုင်ရအမျိုးမျိုးနဲ့ဒါလောက်ပြီးတော့ဒီပိုမိုးရှင်းလေးတွေကိုချထားပေးတာဖြစ်တယ်เนาะဒါလေးတွေကိုလည်းသုံးဆွဲဖို့ဒါပြောပြဖို့မိမိတို့ရဲ့နှဝက်တွေเนาะဂလူတွေမှာညဘက်လီစတက်ပြောပြီးသွားတဲ့အချိန်လေးတွေမှာဒီပိုမိုးရှင်းလေးတွေကိုသူတို့ကိုနားလဲတဘောပေါအောင်ပြောပြပြီးတော့ဝယ်ယူစားသုံးလို့ရတယ်စားသုံးတူတွေလည်းအများကြီးရရှိလာမှာဖြစ်တယ်နောက်ထပ်တစ်ခု အရန်နမရင်ခုံတယ်အဲ့ဒီအပုံလေးကိုမြင်ရင်အိတ်မပြောဟွန်းတိလာတိလာနော်ဘာတိလဲအရန်နော်တကယ်ပြောတာ SOD တောက်ပြီးသွားရင်လဲ
တခုံခုံလေးနဲ့အိပ်ပျော်သွားတယ်ပြီးသွားရင်လည်း SOD ကိုနော်မပေါ့တပေါ့လေးကြော်ညာထားတဲ့သူကိုလည်းဆွဲလန်းပြီးတော့အိပ်ပျော်သွားအမမဆိုအိပ်မပျော်ဘူးသူ့ကိုပဲမြင်ရောက်မြင်ရောက်ပြီးတော့အိပ်ပျော်သွားနော်အရန်နဲ့မှကောင်းတယ်ဒီပုံမွေးဒီဒါလေးဆိုရင်ဒါဗမာတွေးစီးနိုင်မလဲသေးကြတဲ့ဒီကမိတ်ဆွေတို့တွေတွေးချင်တယ်ဆိုရင်တော့တွေးခွင့်ရှိတယ်ရှင့်ဒါပေမဲ့အမြန်ဆုံးတော့အတန်းစီမှရမယ်နော်အဲ့ဒီအတန်းစီတော့ဘယ်မှာစီရမလဲသိလားဟုတ်တယ်တဆက်ဆက်ဝဲမှာနော်တဆက်ဆက်လက်မှတ်တွေဝယ်ပြီးတဲ့သူတွေရှိပြီလားရှိပါတယ်တေးကြလို့လားမရှိပါဘူး No မရောက်ဘူးဘာလို့လဲဟိုတနေ့ကဒိုင်မွန်အစီဝဲမှာနော်ဒိုင်မွန်တထေးကိုတိုင်နောက်ဘက်ကိုကြည့်လိုက်တဲ့ဘုတ်ကနေဆိုတာနဲ့မရှိသေးဘူးရှိရင်သူပေါ်တယ်နော်အဲကြောင့်မရှိသေးဘူးအဲကြောင့်မို့ခုနကယမင်းပြောတယ်နော်ဒါလေးကိုတွေးချင်တယ်ဆိုရင်ဤတဆက်ဆက်လက်မှောက်အမြန်လေးဝယ်တဆက်ဆက်လက်မှတ်တစ်စောင်ဘယ်လောက်လဲ190အပြင်မှာ5000ဘတ်ပေးပြီးတော့ဒီလူကိုတွေးချင်လဲမတွေးရနော်အရန်ကောင်းလားဒါကြောင့်မို့တဆက်ဆက်ပွဲတိုင်းတက်ခဲ့တယ်လုံးဝယင်ခုံမှုမရှိဒီတစ်ခါတဆက်ဆက်အရန်နဲ့မှယင်ခုံတယ်တခါမှလည်းအဲ့လိုမျိုးပေါ့နော်အစိဆုံးမှထိုင်နေဆိုတော့မရှိဘူးဒီတခါထိတ်ဆုံးမှထိုင်မှာတနေ့ကုန်ထိုင်နေမှာမလားမချင်းเนาะအရင်နဲ့မှဒါဘယ်မဲ့တိချင်းနေအဲတိချင်းတာမဟုတ်သူ့ကိုတခါလောက်တော့မှတွေ့အနီးကက်လေးကက်လိုက်ရရင်เนาะ like เนาะအရင်အဲ့လိုမျိုးပေါ့ဟိုပါပဲဖြစ်ဖြစ်လေเนาะတွေ့ရဖို့ရေးကြီးရဲ့အဲကြောင့်အစစ်ဆုံးမှသွားထိုင်မယ်တနေ့ကောเนาะခလေးလဲအော်ရင်အော်ပါစေเนาะဒါကြောင့်ဒီကြောညာတာအခုရမင်းပြောပေးတာဆိုလို့စီသူအခုလို့ကြောညာတယ်နိုင်ငံတကာကြောနိုင်ငံကြောเนาะနိုင်ငံကြောမင်းသားနိုင်ငံဘောင်းဆောင်ကတိတဲ့မင်းသားကိုကုမ္ပဏီတထေးက SOD ကြောညာခိုင်းတယ်ပတ်စံဘယ်လောက်လောက်ပေးရမယ်လို့ထင်လဲ။ Thai bank ဝင်တော့တန်း20တန်း20ဆိုရင်မြန်မာငွေဆိုပြောမနေနဲ့ကြည်လည်းမနိုင်။ Thai bank ဝင်တော့မှတန်း20ဆိုလို့ရှိရင်တော့ဒီလောက်တော့ပေးထားရတယ်။ဘာကြောင့်ဈေးကြီးပြီးခေါ်တာလဲ။သူ့ကိုအခုလိုမျိုးယမင်းတို့စီပွားရေးလောကယူဝင်ရောက်လာတဲ့အခုဒီမှာနားထောင်နေတဲ့မိတ်ဆွေတို့ယမင်းအမဝင်တို့အလုံးလုံးရတဲ့နေရာမှာလွယ်ကူစေဖို့ကုမ္ပဏီကတန်း20ရင်းပြီးတော့เนาะကြော်ညာခိုင်းတယ်အဲ့ဒီတန်း20อ่ะဒီကမိတ်ဆွေတို့တွေထောက်ရလားရှင်မထောက်ရဘူးတကယ်မို့ကိုယ့်ဘက်ကိုအဲ့ဒီ SOD ကုမ္ပဏီထောက်မယ်ကိုယ့်ဘက်ကိုထောင်ပြီးကိုယ့်ဘက်ကိုငှားမယ်ဆိုရင်နိုင်မလားမနိုင်ဘူးဒီမှာအချောအလှတွေအများကြီးရှိတယ်ကိုကိုကိုကြော်ညာလို့ရတယ်လေနော်တထေးလည်းဟိတမီးကချောတယ်တားကချောတယ်လာပြီးတော့ကြော်ညာပေးသူခေါ်လို့မရဘူးလားရတယ်ဒါပေမဲ့ဒီထက်ဒီထက်ယမင်းတို့ဒီကမိတ်ဆွေတို့တွေနော်စီးပွားရေးလောကကြီးထဲမှာပျော်ရလွယ်အောင်လှုပ်ဆောင်ရလွယ်အောင်လူအများကယုံကြည်မှုရှိအောင်အခုလိုမျိုးဈေးကြီးကြီးပေးပြီးတော့ငှားထားတာနောက်ငှားလာလေတလားမေးလားမဟုတ်တပတ်လားမဟုတ်တရက်ထဲကိုတန်း20အဲ့ဒီတဆက်ဆက်ပွဲတရက်ကိုပဲငှားတန်း20နော်ဒါကြောင့်မို့ကိုတွေလည်းလှုပ်ဆောင်ရတာလွယ်ကူတယ်ကိုကိုအခုလိုမျိုးလှုပ်ဆောင်ရအောင်လွယ်ကူအောင်လဲကုမ္ပဏီတစ်ထေးနှစ်ဦးอ่ะဆိုလို့ရှိရင်အမျိုးမျိုးအိုင်ဒီယာတွေအမျိုးမျိုးတို့မှမအားမလဲတဲ့ဂျားတွေကနေကိုကိုပြောပြတယ်ကိုကိုထုတ်လုပ်ပေးတယ်ကိုတွေအလုံးလုံးကလွယ်အောင်အမျိုးမျိုးဖန်တီးပေးတယ်ရှင့်เนาะဒါကြောင့်မို့တထေးနှစ်ဦးကိုကျေးဇူးတင်တဲ့နေနဲ့လက်ခုပ်တန်လေးနဲ့ကြားရှင်တယ်ရှင့်ယမင်းဆိုအရန်နှမကျေးဇူးတင်တယ်တခုတည်းမဟုတ်3 4 5เนาะဘာလို့လဲကိုအရန်မှတွေးရှင်တဲ့လူကိုတွေးရတယ်ကိုရဲ့စီးပွားရေးပိုင်းမှာလည်းလှုပ်ဆောင်ရတာလွယ်ကူအောင်အခုလိုမျိုးလှုပ်ဆောင်ပေးတယ်เนาะဒါကြောင့်မို့ဒီအခွင့်အလမ်းကိုယမင်းတို့ကလက်လွတ်ဆုံးဆုံးမခံမဲ့အခုထဲကဒီကမိတ်ဆွေတို့เนาะအဲ SOD လေးတွေတောက်တဲ့ပုံလိုမျိုးဒါမှမဟုတ်သူ့ရဲ့ idea လေးတုံးလို့ရတယ်ကိုလည်းမျက်နှာမပြနဲ့ဘောเนาะဒါဆိုရင်
ตูลากูลาเลยถูกมาไม่ตีแต่แม่ตู้เย่ปูตูโซตู้เย่อุตส่าห์เดียวปูตูโซดิบารีเพี้ยนอะไรนะเราลุ่มยาวเนาะแต่ยาเปลี่ยนสวยมาตัวเนาะดาลีเดียวแต่ที่ทายไปเนาะตู้เย่ปูอยู่วิโดกูอ่ะกูหาดิเท่ไรใบหนาดิกูอ่ะมีมีเราลุ่ยใหญ่แต่แม่ตู้เห่าตัวแม่ตู้เล่ตู้แตงดานเนี่ยตู้ชีเดตู้เย่เดซี่ดินเนี่ยตู้ชีเดตู้เห่าเราลุ่มไม่ยาวเลยตัวเราทายเลยแต่แม่โอ้อะกูขี้จีมาเลยบลูเวตตาโอ้แต่ช่วยเราลุยยาอยู่สิไอ้สุดตุ้งตัวแต่ยาเปลี่ยนสวยเลยเนาะตาลีเดียวตีชาลีคือยูไซเป็นแม่กูเลยตู้แต่งเราลุยยาเลยตู้ท่านออกมากูเปลี่ยนกูว่าปวดชอตีเลยเนาะแล้วยังโมลูกูดีเลยตู้ลุยแต่งเราลุยยาคู่เทกะกูดีมิวมิวไอ้ตาลีเนี่ยตู้เนี่ยตัวพี่ดอตติมคู่มาที่ปงลีเนี่ยเดี๋ยวไม่สิรู้ดิไอ้สุดที่เต่าเร่ปงลีไก่ท่าเร่ปงลีไอ้สุดที่ร้องเทร่าไอ้ลุยมิวลีเนี่ยตัวพี่ติ่งลุยยาเลยเนาะตู้เย่ดีลุ่มยูอปงยูลงลงอีกูตัวเพี้ยบีเท่ารู้ป่าวลงวะลงวะลงลงไม่ยาวตู้กูกูดัดยาเปลี่ยนสวยไหมไอ้ดิเปลี่ยนยังไม่รู้ดิเสสะมอมาเรมก้าวอะกูมาไลน์ก้าวมาเรตัวช่วยไลน์ก้าวมาตัวละจอยาท่าเรช้าช้าเราปงเลยยังไม่รู้เสสะมอกาดีเอสโอดีดีเมนตาจอยาเรปงเลยแกมาพี่เด้เนาะถ้าสมมติไทยไหนไงจะไหนกันล้อมาติบุลาเช่นเปล่าติมาเลยถ้าเป็นลิสสันโมว่ากูมันดีพิเศษกูท้ายไหนกันตอนไหนกันเราติบีเดอเปลี่ยนตู้จอยาลีดีท้อนลาลูชีตู้เย่ปงลีดีกูอยู่วิโดกูเย่ช้าช้าตอนไหนกันดีกูกูจอยาปีลูชาเลยเฮ้กูเรียสสันโมกูมันดีกับพิเศษอ่ะส่วนเปล่าที่ไอ้ยี่ตัวก้าวเลยไหนกันตระการติเดเนาะนั่นแม่กับพ่อจอยเมนายกูไรเงาเนาะด่าจอญาทาปี้ดาผิดเดตู้กูไรต้องส่งมิโลเลยตู้กูไรลาพี่รอจอญาปี้ดาผิดเดดาสุยยงจิมุอปี้วะมาปี้ไหนล่ะရှင်ปี้จาเดปี้ไหนเนโอ다จองยมิซรุสิดาน้าท่องในเฉยมาซูปี้จาเดงาแล SO ดิมินิมีผิดတော့มั้ยสร้าวะเนาะฮะไอ้หลุนမျိုးบาลุเลตู้รองลุลุยาเดกูเลลุลุยาเดเลยเนาะ damage กูเนี่ยจ้ะเนาะดาเพชโทญันนี่เน้ดาดิชี้เลยมั้ยอะคูโลอเสียลุบตวาไปเดตู้ดิชี้เนี่ยอนาวกูดิเลยไลลุลุยาเดดาจังโมเสสะมอมายะเมนโนดิวนลาเดตู้ไดอ่ะตีโบตับโบไม่หลบเสสะมอกูอะยินอู้ซงลาเดตู้เยขาวซองนี่ตะเทนอู้เยลุบเดอะยาเลดิกูดิอ่ะเมย์ซูโรดิคอปี้กูบิอนาวกาไลลุยงเบะชิดาซูโลชิยကိုလေကိုရဲ့အစေးကခေါင်းဆောင်တွေအောင်မြင်မှုတွေရတယ်ပတ်စံတွေအများကြီးရတယ်ကိုလေတနေ့ရနိုင်တာဖြစ်တယ်အချိန်တော့ပေးရမယ်အခုလောအခုဆိုတာဘယ်သူမှမရဘူးဘယ်အရာမှလည်းမဖြစ်နိုင်ဘူးကိုကိုကိုတော့ကိုကအမြန်လိုချင်နေဆိုရင်ဘယ်နှစ်လဘယ်နှစ်နှစ်မှဘယ်အရာကိုကိုကရမလဲเนาะကိုအဲ့ဒီတော်တွေမှာကိုရအောင်ကိုဘယ်လိုစူးစမ်းမလဲကိုစူးစမ်းရင်တော့ကိုတကယ်ရတာပဲยมินอเมียပြောနေကြစကားရှိတယ်ယမင်းလုံးဝမတော်ဘူးလုံးဝမသိဘူးဒီစည်းပွားရေးကိုလည်းစိတ်ဝင်စားလို့လောက်ခဲ့တာမဟုတ်ဘူးကြိုက်လို့လည်းလောက်ခဲ့တာမဟုတ်ဘူးဘာလို့လဲဒီစည်းပွားရေးမှာကိုယ့်ကိုကိုလိုချင်တဲ့ဘဝကိုလိုချင်တဲ့ငွေကိုဖြစ်ချင်တဲ့စန္ဒကိုဖြည့်ဆည်းပေးနိုင်တဲ့အရာတွေအများကြီးရှိတယ်ဒါကြောင့်မို့ဆက်ဆံမောကိုယမင်းရွေးချယ်ပြီးလောက်ခဲ့တာဖြစ်တယ်ဆက်ဆံမောမှာ9နှစ်လုံးမယ်9နှစ်အတော်အတွင်းမှာတကြမ်းမှမရရင်နေပါစေ9နှစ်ပြည့်လို့တလားကိုထိုင်းဘတ်ငွေ9000ဘတ်ပဲရကျေနပ်ပြီ9000ဘတ်ရရင်ယမင်းရဲ့အဖေတွေအမေတွေမောင်လေးတွေညီမလေးတွေကိုချမ်းချမ်းသာသာကြီးမထားနိုင်ရင်တော့ကောင်းကောင်းမွန်မွန်တော့ထားနိုင်လောက်တယ်မြမငွေနဲ့ဆိုတလားကိုသိ20အစိတ်ရှိရဆိုရင်တော့ကိုယ့်ရဲ့မိသားစုကြီးအတွက်အဆင်ပြေမယ်ဆိုပြီးတော့9နှစ်အချိန်ပေးမယ်9000ဘတ်ရကျေနပ်ပြီဆိုပြီးတော့ဆက်ဆံဘောကိုရွေးချယ်တာဖြစ်တယ်ရှင်အခုလိုရွေးချယ်ခဲ့တဲ့အချိန်မှာလည်းအခုဆိုရင်4နှစ်အတော်အတွင်းမှာတလားကို3000ဘတ်ရတယ်ရှင်ယမင်းလိုချင်ခဲ့တာ9000ဘတ်ဒါမဲ့ရခဲ့တာက3000ရှင်ပေါ်ပြီးတော့မှကိုရဲ့မိမတွေကိုမထောက်ပံ့နိုင်ဘူးလားသေချာတယ်ထောက်ပံ့နိုင်တယ်အဲ့လိုထောက်ပံ့နိုင်မယ်အဲ့လိုဝင်ငွေရဖို့အတွက်ကြတော့ယုံကြည်မှုတွေရှိဖို့လိုတယ်ရှင်ပထမအယံနမအရေးကြီးတာကနံပါတ်1ကိုအရင်ဆုံးယုံကြည်ရမယ်ရှင်သေချာတဲ့ဒီစည်းပွားရေးကငါလုံနိုင်တယ်ကိုရဲ့အစရာလူတွေ3ရက်3လနဲ့လှုပ်ပြီးရသွားတဲ့သူတွေရှိလားမရှိဘူးကိုရဲ့အစရာလူတွေအနေကနှစ်နဲ့ချီကြာခဲ့တဲ့သူကြီးပဲ
ยมีแอปไลน์มาสุนันท์วิสุยงานนั้นเนี่ยเสตติงเบายากแค่ไหนเข้าหรือล่ะมาเข้าบูงานเนี่ยมาตุเสตติงเบายาชีแค่ไหนถ้าสุยอคุติมานานเท่านี้เนี่ยไม่สุดรู้เรื่องงานเนี่ยเปลี่ยนวิสิล่ะไม่ใช่เดี๋ยวบูถ้าสุยตุลุงงานเนี่ยเปลี่ยนเสตติงเบายาไม่ยุ่มล่ะใช่ไหมยุ่มไหมยมีโนสุลุชีเลยอคุสุลุชีถ้าเลี้ยนเนี่ยตัวด้วยมาตรงติงเบ้ลีลามหาบุษย์เนาะถ้าอย่างมุลุกูกูยงจิมุอภิเนี่ยปงมันลีเล่าสาวเมสัสสัมโมกันปีท่าเร่เนาะยังไม่รู้นิสเนี่ยตายกูก็ไปกูไปเล่ายงเมสิกูกูได้ตัวนี้เสียมลูบูกูกูได้ใส่เนี่ยพูดเสียมลูกูกูได้พิสิทเอาเสียมลูบูพันลุเลยสัสสัมโมกงลงเล่าท่าไปไปไว้สีม้ายส่วนเลยต้องอย่างพันเนี่ยอัดเต็มเวียนปีด่านเนี่ยพี่สี่เดทเขาเสียมาลูกได้ยายกูยังคุยปีท่าเลยเพี้ยนชีคุยนี่ปีท่าน่ะพี่เดชเนาะอับเย่มาต้องยังบ้านเนี่ยมิมิกูได้พี่สี่ตะคุเท่าลุยละไม่ยากบูกูกูได้เล่นลุลุไม่ยากบูเนาะเดี๋ยวไม่สุดเลยตีจ้าได้แต่เสียช่องไม่สุดนะกูเดียวเลยช่องยงเนี่ยไม่ยากบูอพยศีเนี่ยลงมายากละพี่เลยไอ้ที่อพยศีบีเย็นมือเลยย้ายเท่าว่าตีเลยแต่แม้สัสมมาต้องยังบ้านเนี่ยบ้ามาถ้าเท่าเสียมรู้เสียงเว้นส่วนน้องกูยินดีมีน้ำมูตตาองบ้าเว้นจริงเลยเนี่ยแต่ตั้งมาตะขาไปยินดีเล่าสาวมาพี่เดถ้าจะมูอาเจนเนี่ยมาเกาเนี่ยสัสมกูเดียไม่สุดรู้ด้วยละทีนี้สุดปูวิโรมาอาเจนเนี่ยมาเกามูเนี่ยอาญาลีเดียวตีเลยยาละพี่เดโตเนาะอาลงกูถ้าเล่าเสียชินเนี่ยบ่เนาะเล่าไปเลยยามยาได้โดนเนี่ยตุยานี่เรื่องมีเฮ้ยจะชดดอดูดิสัสสัมโมมาเล่าเดี๋ยวเป็นสัมมียาวูถ้าว่าจะได้ดีแล้วมาเก้ามือเปล่าเลยลุยตัวรู้ไม่จีบาเสียสัสสัมโมมาเป็นนายเป็นนั่นละเล่าสาวบีบีเลยเช่ตีเจ้าเนี่ยขนาดลีเวตัวรู้แล้วว่าตีด่าถ้าส่วนยี่ตัวรู้ลีเดียวคนนั้นเลยเอาเปล่ามีดอกเปล่าเปล่าลุยอะไรคู่กูยังนวดเดมาสีนี่เดไม่สวยเลยเนาะโออัตเตอร์เวนบีดอกไม่เล่าดอกเลยดูส่วนยี่เปล่าเลยสัตว์เวบีดอกกูอ่ะด่าตูรู้เลยเดี๋ยวน้าเลยจะบอกว่าอ๋องพี่อ๋องพี่ไปลุยอะไรอชูอชูตัวดูดีจ้าเราเลยมันเล่าอุศราตูรู้เลยน้าไม่เลยลุยเช่กูเรียนแบบยันตัวลุยอะไรเดี๋ยวไม่สวยรู้ดิสักสามเวลาเราว่าน้าเลยลุล่ะน้าไม่เลยบูเนาะน้าไม่เลยลุเลยจะชูตัวดูดีมันเล่าได้เชื่อได้จำมูดีอะคุยไม่เนาะสักสามโมงก็สูรุ่ยดีเอสโอดีอุศรีเลยในงานต่างเนี่ยพี่มาพี่เดียตัวเนาะดีสักสามวันมาสูรุ่ยเลยด่าดูโปรโมชั่นนี่แหละดูชาไปชาไปเลยไม่ใช่ถ้าจะมุโลดีดัสสะป่วยกูวะเนาะลงว่าไม่ผิดมันนี่ตั้วจะบาสิเนาะละหมัดเลยดิอเมญซอวะท้าแม่ใช่เนาะละหมัดสวยคู่แท้ก็ด่าปีตั้วยิซินเวโลยาบีชิอชาโตนวะแท้มาซุโลชิยคุณน่ะยมินเปียวเดยมินโลเวอะยันเนี่ยมาต้วยฉินเนี่ยดูดิวเนาะต้วยฉินโลเวท้าให้ลูชิเดโหตะเนี่ยแหละโอ้คุณน่ะยังไม่ပြောလို့ပဲတထေးကနဝက်စစ်လိုက်တဲ့အချိန်မှာဘယ်နဝက်ကတဆက်ဆက်လက်မှတ်တွေဝယ်ထားပြီးရဲဆိုတာကိုသူပြတယ်เนาะဒါပေမဲ့ယမင်းတို့နဝက်မှာမရှိသေးဘူးเนาะယမင်းဆိုလို့ရှိရတာနာမည်တွေပေါ်ပြီးသားပဲဘယ်ဒိုင်းမွန်းအဖွဲ့ကဘယ်နဲ့ဆောင်ဝယ်ရဲဆိုတာပေါ်တယ်เนาะဒါကြောင့်မို့လို့ယမင်းပြောရတာယမင်းတို့အဖွဲ့ဓမ္မတွေမဝယ်ရသေးတဲ့သူတွေရှိတယ်အမြန်လေးဝယ်ထားမယ်ရှင်เนาะကိုက190ဘတ်နဲ့ตันเนี่ยอะอย่าดิอันตรายยาชิมาဖြစ်တယ်ယမင်းတို့ဒီ150ဘတ်နဲ့သွားရဆိုတာအပျော်သွားတာမဟုတ်အပျော်သွားမယ်ဆိုရင်တော့အပျော်တဘောပဲရမယ်ကိုကစီးပွားရေးအဖြစ်နဲ့ကိုရဲ့စိတ်အစိဆက်ပြီးတော့ဘာတွေလှုပ်ဆောင်ရမှာလဲဘယ်လိုမျိုးလိုအပ်တာလဲဘယ်လူတွေကဘယ်လိုမျိုးလှုပ်ဆောင်လို့အောင်မြင်သွားတာလဲဆိုတာကိုအသေးစိတ်လာပြောပြပေးမယ်ခေါင်းဆောင်နေဆိုရင်လည်းအများကြီးရှိတယ်เนาะไอ้ดิดัสสะปวยมาဆိုတော့ဒါယမင်းဆိုတော့ဒီဒัสสะปวยကနေตွားပြီးတော့ပြန်လာပြီးတော့ကိုယ့်ရဲ့ဘဝကိုပေါ့เนาะဘယ်လိုမျိုးစိတ်ဆက်လောက်ရမလဲဆိုတာကိုလည်းရွေးချယ်ခွင့်နေရရှိပြီးတော့လှုပ်ဆောင်ခဲ့လို့အခုလိုမျိုးဒီနေရာကိုရောက်ရှိလာတာဖြစ်တယ်เนาะဒါကြောင့်မို့ဒัสสะปวยကိုตွားဖို့လဲအားလုံးကိုတိုက်တွန်းခြင်းနဲ့เนาะနောက်ထပ်တစ်ခုရှိပါသေးတယ်ဒါကတော့ဟွိုင်းပွဲမနှက်ဖြံလာမယ်ဟွိုင်းပွဲလေးဒီထဲမှာမနှက်ဖြန်ကြရင်ဟွိုင်းပွဲသွားမဲ့သူတွေရှိလားမရှိတဲ့လူရောရှိလားเนาะဒီဟွိုင်းပွဲကိုဘာကြောင့်သွားရတာလဲသိကြလားရှေ့ဒီကမိတ်ဆွေတို့ဒီကမိတ်ဆွေတို့တွေထိုင်းနိုင်ငံကိုတက်လာတာအပျော်လာဖို့တက်လာလားမဟုတ်ဘူးကိုရည်ရွယ်ချက်တွေကိုစီစီလို့တက်ခဲ့ကြတယ်မဟုတ်လားရှင့်
တေးကြတဲ့ဒီနေ့မှာတော့အကုန်လုံးမေ့နေကြတယ်။ဘာလို့လဲအခုလိုမေ့နေကြလို့လဲဒီထက်ဆေးဆက်သွားမှုအခက်အခဲတွေဖြစ်နေတယ်။ယမင်းဆိုရင်ထိုင်းနိုင်ငံကိုတက်လာတဲ့3နှစ်ပဲနေမယ်3နှစ်ပြည့်ပတ်စံရရင်မြန်မာပြည်ပြန်မယ်ကိုယ်ပိုင်အလုပ်လုပ်မယ်။ဒါမဲ့3နှစ်ပြည့်တယ်ကိုယ့်ရဲ့ရည်ရွယ်ချက်မအောင်မြင်ဘူး။ကိုယ်လည်းဟိုအလုပ်လုပ်တဲ့နေရာမှာကိုယ့်နိုင်ငံထဲဆိုင်ရင်ပေါ်ပါပါကောင်းကောင်းမွန်မွန်လှုပ်တယ်ဆိုပြီးတော့ကိုယ့်ရဲ့ရည်ရွယ်ချက်တွေမေ့ပြီးတော့ဒီတိုင်းပဲပုံမှန်လေးရားသလောက်နဲ့ကျင့်တတ်တယ်။နော်ဒီအမိတ်ဆွေတို့တွေလည်းအခုလိုမျိုးဒါရားသလောက်နဲ့ကျင့်တတ်တဲ့သူတွေအများကြီးရှိတယ်ရှင့်။ကိုယ်ကျင့်တတ်ပေမဲ့ကိုယ့်ရဲ့အနောက်မှာရှိနေတဲ့မိသားစုတွေနော်အခက်ခဲတွေအများကြီးရှိတဲ့လူတွေရှိတယ်။ဒါကြောင့်မို့လို့မနှက်ဖြန်ကြရင်ကိုယ့်ရဲ့ရည်ရွယ်ချက်ပန်းနိုင်တွေကိုပြန်လဲနှိုးဆွားဖို့အတွက်ဒီပွဲလေးကိုတက်ဖို့အားလုံးဘောနော်ယမင်းအားတိုက်တွန်းပါတယ်နော်ဒါကြောင့်ဒီပွဲကိုသွားခြင်းအဖြစ်လေဒီကမိတ်ဆွေတို့ရဲ့မိနေတဲ့ကိုယ့်ရဲ့နော်ရည်ရွယ်ချက်ပန်းနိုင်တွေကိုပြန်လဲတဖန်ဘောနော်ဒါအားသွင်းပေးမယ်ပြန်ပြီးတော့နှိုးဆွပေးမယ်ရှင့်အခုမိတ်ဆွေတို့အပောင်ဝေးယမင်းဘောနော်ဖုံးနေသုံးနေအားကုန်ဝိုင်းဖြည့်ရတာပဲဒါကြောင့်မို့အခုယမင်းတို့တွေအခက်ခဲတွေဖြစ်တယ်ကိုယ့်ရဲ့ပန်းနိုင်တွေပျောက်နေတယ်ရည်မှန်းချက်တွေပျောက်နေတယ်ဘာလို့လို့ဘာကြိုင်ရမှမသိဘူးเนาะဒီထက်မကတိုးတက်ရှင်နေပြောင်းလဲရှင်နေဆိုရင်တော့မနှက်ဖြန်ဒီဝိုင်းပွဲလေးကိုတက်ပြီးတော့တေးတေးချာချာလေးနားထောင်ပြီးတော့ကိုယ့်ရဲ့ဘဝကိုပြန်လဲတစ်ဖက်အစ်စ်ကစပြီးတော့စ조사လောက်ကင်ကြပါလို့ပြောရင်လည်းဒီနေ့ပေါ့နော်ဒါယမင်းထွေနီလေးကတော့ဒီမှာတင်ပြီးဆုံးပါပြီရှင်အားလုံးကိုကျေးဇူးတင်ပါတယ်